နေထိုင်ုံမြင်ကွင်းနေမြင်ပြီးလို့ရှိရင်စိတ်ထဲမှာနှလုံးသားထဲမှာစွဲမနေအောင်လို့မို့အောင်ရင်သာသုဒ္ဓမဏိဇေဒီပဲဖြစ်ဖြစ်မြမဒီလုဒ္ဒဇေဒီပဲဖြစ်ဖြစ်ဘုရားတဆူဆူကိုပူလိုက်ရတယ်ဟောအဒီလိုနဲ့အထက်ဘဝအစရင်ဝအလေအောက်အာကာသအဆုံးအပေါ်ဆုံးကလည်းပဲဟင်းလင်းတင်ကြီးအောက်ဆုံးကလည်းဟင်းလင်းပြင်ကြီးအဲ့ဒါလိုက်ဆိုကြည့်မယ်အထက်ဘဝအစရှင်ဝအလဲရှင်ဝအလဲအောက်အာဂန္တအဆုံးအောက်အာဂန္တအဆုံးအောက်အာဂန္တအစအောက်အာဂန္တအစရှင်ဝအလဲရှင်ဝအလဲအထက်ဘဝအဆုံးဘဝအဆုံးဒီဒီလိုနဲ့အထက်ရောက်ပို့ပြီးလိုက်တဲ့အခါရောက်တော့ဒါဒီတတိယနီးလီစာဖြတ်စာလုပ်တယ်တဲ့ဟောဘောဘောဒီပါအတွက်နာအတွက်လုပ်တယ်ဘာလို့ရမှာလဲတော့ပါအတွက်နာအတွက်ဝါယောမတ်လုပ်ဝါယောမတ်လုပ်ပြီးလိုက်တဲ့အခါရောက်တော့နမိတ်ကိုကိုယ့်စိတ်တောင်တော့ပို့လိုက်နမိတ်အားကောင်းတော့ဝါယောမတ်လုပ်စိတ်စေတရားလောရောက်အောင်လုပ်ပြီးလိုက်တဲ့အခါရောက်တော့နမိတ်ကိုကိုယ့်စိတ်ဘယ်တော့ပို့တယ်တော့တောင်တော့ပို့လိုက်စီစီရှူပြီးဆိုပြီးတော့ပို့လိုက်ပို့ပြီးလိုက်တဲ့အခါရောက်တော့ဘယ်ဘက်မျက်စိထွက်ညာဘက်မျက်စိဝင်ညာဘက်မျက်စိထွက်ဘယ်ဘက်မျက်စိဝင်ဘယ်ဘက်မျက်စိဝင်ညာဘက်မျက်စိထွက်ညာဘက်မျက်စိဝင်ဘယ်ဘက်မျက်စိထွက်လွယ်လွယ်ကူကူပါတော့အဲ့ဒီမှာလိုက်ဆိုကြည့်မယ်ဘယ်ဘက်မျက်စိဝင်ဘယ်ဘက်မျက်စိဝင်ညာဘက်မျက်စိထွက်ညာဘက်မျက်စိထွက်ညာဘက်မျက်စိဝင်ညာဘက်မျက်စိဝင်ဘယ်ဘက်မျက်စိထွက်ဘယ်ဘက်မျက်စိထွက်အေးအပြန်အလံဘောဝင်တာထွက်တာ၏အဲ့ဒီမှာမျက်စိပြီးတဲ့ခံရောက်တော့နာဘယ်ဘက်နာကထွက်ညာဘက်နာဝင်ညာဘက်နာကထွက်ဘယ်ဘက်နာဝင်ဘေဘနာဝင်ညာဘနာထွက်ညာဘနာဝင်ဘေဘနာထွက်အပြန်အလံအရိမနာပြီးတဲ့အခါရောက်တော့ကဏီဆရာတော်ဘုရားရဲ့တပည့်အင်းကြောင့်ဆရာတော်ဘုရားကြီးကဒီနေရာမှာဘယ်လိုရေးသားထားတော့ဆိုတော့ငင်္ဂါလေးလိုက်ဆိုကြည့်မယ်မျက်စိနာမျက်စိနာနှစ်ဖက်ပါရဲ့တဲ့တဝေဝေနှစ်ဖက်ပါရဲ့တဲ့တဝေဝေစစ်တဲ့သူအဖေအမေရဲ့တဲ့စစ်တဲ့သူအဖေအမေရဲ့တဲ့မြင်စေခြင်းဣတရားကိုခွဲမြင်စေခြင်းဣတရားကိုခွဲပွားပြခြင်းနဲ့ပွားပြခြင်းနဲ့မျက်စိနာမျက်စိနာနှစ်ဖက်သားရဲ့တဲ့တဝေဝေနှစ်ဖက်သားရဲ့တဲ့တဝေဝေစစ်တဲ့သူအဖေအမေရဲ့တဲ့စစ်တဲ့သူအဖေအမေရဲ့တဲ့မြင်စေခြင်းဣတရားကိုခွဲမြင်စေခြင်းဣတရားကိုခွဲပွားပြခြင်းနဲ့ပွားပြခြင်းနဲ့တန်လိုက်ဆိုမယ်မျက်စိနာနှစ်ဖက်သားရဲ့တဲ့တဝေဝေမျက်စိနာနှစ်ဖက်သားရဲ့တဲ့တဝေဝေစစ်တဲ့သူအဖေအမေရဲ့တဲ့စစ်တဲ့သူအဖေအမေရဲ့တဲ့မြင်စေခြင်းဣတရားကိုခွဲမြင်စေခြင်းဣတရားကိုခွဲပွားပြခြင်းနဲ့ပွားပြခြင်းနဲ့ဒီအင်းညောင်ဆရာတော်ဘုရားကြီးကငါရဲ့အဖေတွေအမေတွေတဲ့မျက်စိတွေကောင်းအောင်လို့မို့နားတွေကောင်းအောင်လို့မို့တဲ့ဒီတရားတွေကိုထိုင်ပြခြင်းနဲ့ပွားပြလိုက်ခြင်းနဲ့ဆိုပြီးတော့အင်းညောင်ဆရာတော်ဘုရားကြီးကသူ့အဖေမေကိုတတိယလို့မို့အေးဆုံးသွားတဲ့သူ့အဖေမေကိုတတိယလို့မို့ဒီတင်ကားတွေကိုရေးသားလိုက်တာငါရဲ့အဖေတွေမေတွေကျမ်းမာရေးတောင်းတော်မိကောင်းအောင်လို့မို့ဒီတရားတွေကိုပွားပြလိုက်ခြင်းနဲ့ဆိုပြီးတော့ရိယာပြီးတော့ရေးသားလိုက်တာဟောအဲ့ဒီမှာဒီလိုနားတွေလှုပ်တဲ့အခါမျက်စိတွေလှုပ်တဲ့အခါမှာတခါတရံမှာတခါတော့ကဒကမတယောက်တော့နားမကြားတဲ့ဒကမတယောက်တော့မြင်းကြီးနားဘက်ကဒကမတယောက်တော့ဘုန်းကြီးဒီမှာတရားလာထိုင်တာလင်းငယ်ရောက်တော့လာထိုင်လိုက်တာဒီလိုလှုပ်ပါများလာတော့သူ့နားပြန်ကျန်းသွားတယ်တဲ့အဲ့ဒီမှာသူတို့အချင်းချင်းနဲ့ပြောနေကြဘုန်းကြီးနဲ့လျှောက်တာဘုန်းကြီးတဲ့ဒီကမာကြီးတဲ့ငကိုတုံးကနားမကြားဘူးတဲ့အခုဒီတရားထိုင်လိုက်ပါတဲ့နားပြန်ကျန်းလာလိုက်တယ်တဲ့သူတို့ပြောတာနေတယ်တပည့်တော်ကြားနေရပြီတဲ့တရားကကောင်းလိုက်တာတဲ့ဟောသူကိုယ်တိုင်ကအာရဝန္တာနဲ့လျှောက်ဘေးကဒီကမာတွေကလည်းပြောဒီလိုပဲတခံတရားမှာတော့အဲ့ဒီမှာ
အဲ့ဒီမှာဒီဟိုကျွေးရှိလို့ရှိရင်တော့နားမကြတာခံရတာပေါ့ပြန်ချမ်းခြင်းနဲ့အချိန်ကုသိုလ်ကံကကောင်းလာတော့ပြန်ချမ်းလာတာပေါ့အဲ့ဒီမှာဘုန်းကြီးဒီမှာတယောက်ဒကမတယောက်နားပြန်ချမ်းလာတာတွေ့ဘူးတယ်မောင်တော်မြေကြီးတို့ကအကြောင်းမှလည်းပဲဆက်မိတဲ့ကံကမ္မဋ္ဌာန်းဆရာတွေနဲ့ပြောရင်းဆိုရင်းနဲ့တိုင်ပင်ကြည့်လိုက်တဲ့အခါရောက်တော့လည်းပဲသူတို့ဒီမှာလည်းပဲဒကမတယောက်နားမကောင်းတဲ့ဒကမတယောက်ပြန်ချမ်းလာတယ်လို့ပြောလိုက်တယ်ဟောကိုယ့်ရဲ့မျက်စိတွေနားတွေကောင်းမှုရာအတွက်ဣတိယံကိုပွားပြခြင်းတဲ့ဒီလိုနဲ့မျက်စိတွေနားတွေလုပ်ပြီးတဲ့ခါရောက်တော့ပါပေါ့ဘယ်ဘက်ပါဝင်ညာဘက်ပါထွက်ညာဘက်ပါဝင်ဘယ်ဘက်ပါထွက်ဘယ်ဘက်ပါကထွက်ညာဘက်ပါဝင်ညာဘက်ပါကထွက်ဘယ်ဘက်ပါဝင်အပြန်အလံပေါ့ပါပြီးတဲ့ခါရောက်တော့ပခုံးပခုံးရောက်တော့ခေါင်းပေါ်နေယူလိုက်အဲ့ဒီမှာဘယ်ဘက်ပကုံးဝင်ညာဘက်ပကုံးထွက်ညာဘက်ပကုံးဝင်ဘယ်ဘက်ပကုံးထွက်ပကုံးနေလက်မောင်းနေလက်ဒီနံရိုးတွေအော်တင်မာတွေဗိုက်တွေခါတွေပေါင်းတွေဒူးတွေခြေတလုံးတွေခြေပမိုးတွေဘယ်ဘက်ခြေပမိုးဝင်ညာဘက်ခြေပမိုးထွက်ညာဘက်ခြေပမိုးဝင်ဘယ်ဘက်ခြေပမိုးထွက်ဒီလိုနဲ့အထက်ရောက်အပြန်အလှန်လှုပ်သွားတော့အချိန်ချင်းအခါခါလှုပ်တော့ကျမ်းမာရေးကောင်းတာပေါ့။ဘာကောင်းလာတယ်တို့။ကျမ်းမာရေးကောင်းတယ်။နောက်တကဒီပန်းထွက်နာအတွက်လုံးပြီးလိုက်တဲ့အခါရောက်တော့အဲ့ဒီမှာလီဆန်ဖြတ်စာလုံးရတယ်တဲ့။ဘာလုံးရမှာလဲတော့။လီဆန်ဖြတ်စာလုံးရ။ဝိုင်းဝမ်းမလုံး။နမိတ်အားကောင်းလာအောင်လုံး။နမိတ်အားကောင်းလာအောင်လုံးပြီးတဲ့ကရောက်တော့နမိတ်ကိုကိုယ်စိတ်တိုင်းကျဖြစ်သွားပြီအားလည်းအားကောင်းလာပြီဆိုတော့နမိတ်ကိုခေါင်းမော်တင်နမိတ်ကိုဘယ်ပေါ်တင်နေတော့ခေါင်းမော်တင်ခေါင်းမော်တင်ရင်ဘယ်လိုတင်မှန်းတော့မေးရင်ရှေးရှေးရှုပြီဆိုပြီးတော့ထွက်လေနဲ့တင်မယ်အဲ့ဒီမှာနမိတ်ခေါင်းမော်ရောက်သွားတဲ့အခါရောက်တော့လက်နှလုံးချင်းပိုက်စိတ်တိုင်းဖြတ်လာခဲ့ဟောရှေးရှေးရှုပြီဆိုတော့ဖြတ်လာခဲ့အဘွားနဲ့အောက်ကိုဖြတ်တဲ့ကရှေးရှေးရှုမိဆိုတော့ထွက်လေနဲ့ဖြတ်အဓိကတော့ကိုယ်စိတ်ကဖြတ်ရင်ဖြတ်တာပဲအဲဒီမှာလက်နှလုံးချင်းဒီတိုင်းလက်နှလုံးချင်းဖြတ်လာခဲ့